มิงลาวาดินเนียร์จะเนี่ยนี่แบบว่าเนาะเปลี่ยนจากสีเดียวชอบจีอ่ะแบบว่าเรียนรู้สีจอมเนาะสีจอมถ้าเราสีจอมสีแบบที่แบบการเราสีจอมสีนั่นก็เปลี่ยนจากสีเดียวเนาะเจ้าเนี่ยเนี่ยนี่กินตัวเล็กเปียแล้วชอบจีอ่ะข้าวสวยเนาะที่บ้านมาสีเดียร์มีอายุเนาะที่นี่เราตัวดีเนี่ยสีเดียร์สีเต็งจีพี่ตัวลำดี ตีมันยาวเลยก็รู้ว่าเนี่ยเราเห็นว่าเนี่ยมีแต่สีเล็กเว้นอยู่เราจีจอนสีนอกแบบว่าเนาะที่แบบ ใช่มาเลนยาลิเชียเลนยาเยาว์จินโรเพเปกุเปเพเปกัตตัวนั้นจินโรดีซิตี้แมทเพเปกุเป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 เพเปกุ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 เพ
ရှိတယ်ဒါတော့ပြောချင်တာစီတီမရှိရတဲ့ရေကျော်စီးပေါ့နော်ခုမြင်နေရတဲ့ဘေဘက်ကဟာရေကျော်စီးပေါ့ ကျွန်တော်ညနေခင်းဆိုလူကြီးတည်ရပေါ့နော်အခုတော့တော်လေးလူကျဲတယ်ပေါ့တော်တော်လေးနေပါပြီဘာမှကြည့်ရမရှိဘူးဒါခုညနေ၅ခွဲ၆နာရီလောက်ပေါ့နော်ဒီချိန်နေနေပေါ့ရေချောကဗမာရှိရလဲဆိုရင်ကြတော့ရန်ကုန်ဒီပဇွန်တော်မြို့နယ်ပေါ့နော်ကျွန်တော်ရေချောပွဲစည်းလို့ပါဆိုတော့တိမှာပါရေချောပွဲစည်းလုပ်တဲ့နေရာပေါ့နော်အဲ့ဒါရေချောရန်ကုန်တိုင်း ပစံတော်မြို့နယ်မှာရှိပါတယ်ဒါကတော့အရှိမမြင်နေရတော့ရေကျော်လမ်းမကြီးပေါ့နော်ရေကျော်ပွဲစည်းလုပ်တဲ့အဲဒရင်ကျွတ်တွေပါရေဆိုတော့တော်တော်လေးစီးတယ်ပေါ့နော်ဒီလမ်းမှာဆိုရင်လူတွေအပြည့်ပဲပိတ်ပြီးတော့ပွဲတွေပါလေးလုပ်ကြတာပေါ့အဲ့ဒါနဲ့ဘိုးချုပ်လမ်းမကြီးတောက်လျှောက်ပေါ့နော်အဲခုမြင်နေရတော့ဒါရေကျော်လမ်းမကြီးပေါ့နော်ဒါရေကျော်လမ်းမကြီးပါကျွန်တော်ဆက်လျှောက်ကြည့်အောင်ပေါ့
ီဒီလမ်းတော့တော်တော်လေးစီပါတယ်ဆွမ်းနောင်းရေကြောဒါဥရီတို့ရှိုးရောဟိုမှာဆိုလည်းပီဇာကမ်ပဏီတွေပါရှိရဲ့အဲ့မှာတော်တော်များများတော့ဆုံးပါစားစရာတောက်စရာတွေအကုန်လုံးအဲညနေခင်းလေးလိုက်မျောကြည့်ပါဦးရေကြောလမ်းမကြီးပေါ့Suppress my feelings, 'cause I know